Okay, အားလုံးပဲမင်္ဂလာပါဗျာ။အခုကတော့အရှိရ lesson 27က exercise တွေကိုပြန်ပြီးတော့အဖြေလေးတွေပြောထားဖြစ်ပါတယ်နော်။ Determiners exercises တွေပေါ့နော်။ Okay, number 1 ကပါလဲဆိုတော့ domain returns after blank hour. Domain က return ဆိုပြန်ရောက် domain ကပြန်ရောက်ပါတယ်။ collect hour ပေါ့နော်။အဲဆိုရင်တော့ 8 hour လား 1 hour လား 3 hour လားပေါ့နော်။ Okay.အတီးရတဲ့ခုတော့တနိုင်ကြမှာပြန်ရောက်တာဒါအရင်လွယ်ပါနော်တနိုင်ကြပြန်ရောက်တယ်ဆိုမှတော့ a နဲ့ n နဲ့တခု hour ကို hour လို့တန်းထွက်တယ်အဲ့ဒါကြောင့်မလို့ an hour domain return after an hour okay number 2 ကဘာလဲဆိုတော့ honest man speak blank true honest ဆိုတာကတော့ယူသားတော့ပြောနော်သူကလည်း hour ကိုhour လို့ထပ်တယ် hour မထပ်ဘူးနော် honest ကိုလည်း honest လို့ထပ်ပါတယ်နော် honest လို့မထပ်ဘူးအဲဘာဖြစ်လို့လဲဆိုတော့ h silent ဆိုပြီးတော့သူ room မှာတတ်မှတ်ထားဖြစ်လို့ပါပဲနော် honest man speak blank true ပေါ့နော်အဲ့တော့ဒါရိုးသားတဲ့လူကအမှန်တရားကိုပြောတယ်အဲ့တော့ရိုးသားတဲ့လူကနေပြီးတော့ဒီအမှန်တရားကိုပဲပြောတယ်ဆိုပြီးတော့အမြင်မှန်ကန်တဲ့ပေါ်တရားကိုပြောချင်တာပေါ့အမှန်တရားအဲ့လိုမျိုးပြောချင်တာအဲ့တော့ honest man speak the truth နော်တည်ထဲမယ်နောက်တစ်ခု number 3 number 3 ကကြတော့ the guide knows blank way အဲ့ the guide ဆိုတဲ့နေမှာတော့လမ်းပြပေါ့နော်လမ်းညွှန်ခီးတွေပါကြီးသွားတာတော့အဲ့လမ်းညွှန်လောက်တာတော့ပေါ့စသဖြင့်ပေါ့နော်အဲ့သူကလမ်းကိုသိတယ်ပေါ့အဲ့တော့ the guide knows blank wayအဲ့ဒီမှာသူကလမ်းတလမ်းကိုသိရတယ်ပေါ့လို့ပြောချင်တာမဟုတ်ဘူးလမ်းမှန်ကိုသိချင်တာဒီလမ်းဟာအဲ့လိုမျိုးပြောချင်တာပေါ့နော် The guy knows the way လမ်းကိုသိတယ်အခု number 4 ပေါ့နော် he ကအကြီးဖြစ်ပါနော်ထိတ်ဆုံးကြီးက he has been having blank dinner for 20 minutes အဲ့တော့စဉ်းစားကြည့်အောင်နော် he has been having တော့သူကစားနေတယ်ပေါ့နော် has been having ဆိုတဲ့အဓိပ္ပာယ်ကတော့tense စနေမျိုးတွေမှာ present perfect continuous ဆိုရယ် tense မျိုးစားနဲ့ရှင်းထားပါဘောနော်အဲ့ဒါမတင်ရသေးလို့နားမလည်ရင်လည်းအားပြဿနာမရှိဘူးထားလိုက်နော်ပြီးရင်တော့လည်းပြင်တာဒါနာ lesson နေနဲ့အခါမဲ့နေနဲ့သင်ပြရတဲ့တော့ပါအောင်ပါပါနော်ဒါပေမဲ့မတင်ရသေးဘူးဆိုရင်လည်းသင်လိုက်ရင်တော့လည်းလွယ်လွယ်လေးပါအဲ့တော့နော် he has been having blank dinner for 20 minutes သူညတာကိုစားနေတာမင်းနဲ့ဆက်ရမကြဘူး။ဟောအဲ့ကလေးကလည်းစားနေရခုထိလည်းစားနေရောမယ်။ဟောအဲ့လိုမျိုးအသေးပဲပေါ့နော်။အဲ့ပါအေးထဲမှာအန်ထဲမှာတဲထဲမှာဟောစဉ်းစားတော့ခက်တယ်။ဟောအဒင်နာတော့ပြောလို့မရှိဘူး။တဲဒင်နာလည်းမရှိဘူး။ဘာလို့လဲဆိုတော့ဒီ meals တွေပေါ့နော်။အဒင်နာတွေ lunch တွေ breakfast တွေစကြာတွေမှာအေးအန်တဲမလိုက်ဘူး zero article ဆိုပြီးတော့ရှေ့ရတဲ့ငန်းသားမှာပြောထားရနော်။မမိသေးလားမသိဘူး။အဲ့တော့ကြောင့်မလို့ဒီမှာဘာမှမထည့်ပါဘူးเนาะ number 4မှာအလိုပဲထားရမလို့ test လေးဖြစ်ဖြစ်ဒါမှမဟုတ်ရှင် zero article ဆိုလို့ရှင်ဒီလိုလေးအဲ့ဝိုင်းကိုချစ်ထားတဲ့သင်္ကေတပေါ့เนาะအဲ greek alphabet မှာ file လို့ခေါ်တယ်အဲ့ဒါလေးကိုထည့်ထည့်လို့ရရเนาะ number 5ကကြတော့ demonstrative adjective တွေကိုဖြည့်တာပေါ့เนาะ this that these those အဲ့ဒါတွေဖြည့်တာdo you remember blank people we met in yangon မတို့ရန်ကုန်မှာတွေ့ခဲ့တဲ့ဒီလူတွေကိုမမှတ်မိလားအဲ့ဒီတော့ဒီလူတွေဆိုရလဲဖြစ်နိုင်တယ်လို့ဟိုလူတွေပေါ့နော်ထိုလူတွေဆိုရလဲဖြစ်နိုင်တယ်အဲ့ဒီတော့ကြောင့်မလို့ these ကလည်းမှန်တယ်လို့ those ကလည်းမှန်တယ်ပေါ့နော်အဓိကအဲ့ဒီဖြစ်ရမှန်စလို့ရနောက်ကဟာကိုကြည့်လဲပေါ့နော်သူက singular လား plural လားပေါ့နော်ဒါပဲရှင်းရှင်းလေးပဲ people ဆိုတာ person မဟုတ်ဘူး people ဆိုတာလူအများကိုပြောတာနော်အဲ့ဒီတော့ကြောင့်မလို့သူဒီ these နဲ့ those တိတ်တာဖြစ်ပါမှန်ပါတယ်အော်နံပါတ်6ကိုကြည့်ကြအောင်နော်နံပါတ်6မှာတော့ wait for me နေအောင်ပေါ့နော်စောင့်ပါအောင် I can't walk fast in blank shoes ပေါ့နော်အဲ့တော့စောင့်ပါအောင်ငါလမ်းမမြန်မလျှောက်နိုင်တော့ဘူးဒီဖနက်တည်းနဲ့ SHOES shoes ပေါ့နော်အဲ့ဖနက်ကတော့ရှေ့ကပြောထားတဲ့အတိုင်းပဲじゃတစုံပေါ့နော်နှစ်ဖက်ပေါင်းမှပြည့်စုံမှဖြစ်တဲ့အတွက်ကြောင့်မလို့အမြင်ပဲas the at time ပါဒီဖက်တွေလို့ပြောထားရတဲ့အကြောင်းမလို့ these net those တဲ့ရတော့တုံးတော့မှာပဲเนาะအဲ့တော့ကိုကကိုကိုပြောနေတာလေကိုစီးရဲ့ဖက်တွေရအဆင်မပြေဘူးပြောမလားဒီဖက်တွေပဲဖြစ်မှာပေါ့เนาะအဝေးရဖက်တွေတော့ပြောရတော့
ဖြစ်နိုင်တော့ဘူး these for these shoes နော်အဲ့လိုလေးတွေ့မှာနော်တွေ့ပါလေနောက်တစ်ခုကဘာလဲဆိုတော့ number 7ပါနော် could you bring blank box to me please အာဒီသစ်တာလေးကိုအားစီယူပြီးလို့ရမလားဒါမှမဟုတ်ရှင်ဟိုသစ်တာလေးကိုယူပြီးလို့ရမလားအော်ယူပြီးတယ်ဆိုကြဲရတော့ကိုနဲ့နီးမှာရှိလို့နေမှာပေါ့အဲ့လိုယူစားမယ်နော်အဲ့တော့ကြောင့်မလို့ထိုသစ်တာလေးပေါ့နော်ဟိုသစ်တာလေးကိုယူပြီးပါအဲ့တော့ကြောင့်မလို့ that box နော် that box သစ်တာတစ်လုံးလေးအဲ့တော့ that ပဲသုံးမနော်နံပါတ်8ကိုကြည့်ကြအောင်ဗျာ did you take blank photographs အဲ့တော့နံပါတ်8ကတော့ this this these those တင်မဟုတ်တော့ဘူးနော်သူကတော့ any တွေ sam တွေကိုပြောတာ did you take blank photographs any နဲ့ sam ကိုပြောပြီပေါ့နော်အဲ့နီးရဲ့ဘယ်နေရာမှာတုံးတာလဲ sam ကဘယ်နေရာမှာတုံးတာလဲသိထားဖို့တော့လိုအပ်တယ်အဲအလွယ်ဆုံးပြောရမယ်ဆိုရင်တော့ any ဆိုတာမိကုန်းနဲ့စန့်ကျင်ဘက်တွေမှာတုံးတယ်ဥပမာပေါ့နော်တခုခုကြံသေးလားတော့တခုခုလောက်ခဲ့သလားတော့အဲအဲ့လိုမျိုးပြောတဲ့နေရာတွေဒါမှမဟုတ်ရှင်ဘာမှမကြံတော့ဘူးဘာမှမလုပ်တော့ဘူးဘာမှမရှိတော့ဘူးအဲ့လိုမျိုးပြောတဲ့နေရာတွေမှာတုံးပါတယ်အဲတဘောကတော့ဟုတ်ပါတော့ do test တက်ကိုအခုခေါ်တဲ့အခါမှာအဲ့ဒါလိုလိုပဲအဲအန်ဒီကလည်းအဲ့လိုပဲပေါ့နော်နှစ်နေရာရတယ်အငင်းနဲ့မေးခွန်းတာလိုရတယ်ရှိရဆိုရင်တော့ကို့မှာရှိတဲ့ဟာကို I have any blah blah ဆိုရင်နောက်ကတခုခုပြောလို့တော့မရှိဘူးအဲ့တော့ရှိရင်တော့တော့ sam နဲ့ပြောလို့ရှိရ sam ကအချို့အဲ့နေရာမှာမေးစရာရှိတာကဒီတွက်ရနန်လားဒီတွက်မရလား countable လား uncountable လားအဲ့လေးရလိုအပ်ပါတယ်ဒီ any နဲ့ sam ကတော့ဒီမိခွန်းသဘောအညင်သဘောဆိုရင် any တုံးတယ်အာရှိတဲ့ဟာကိုပြောမှဆိုရင်အချို့ဆိုရင် sam ကိုတော့ဒီသဘောပါမယ်เนาะ countable လား uncountable လားဆိုတော့ကွာလားကြတော့နောက်မှတသက်လာအောင်ချုပ်သွားမှဆိုပြီเนาะအဲ့တော့မင်းတက်ပုံလေးများရိုက်ခဲ့သလားအဲ့ဆိုရင်တော့ did you take any photographs เนาะ did you take any photograph ပြောလို့ရပါတယ်အဲ့နံပါတ် 9 မှာလည်းဆက်ပြီးလေ့လာကြအောင်เนาะI bought blanks better but I didn't buy blanks brush ပေါ့နော်အဲ့တော့ဝယ်ခဲ့တယ်ပေါ့ဘောကတော့ဝယ်ခဲ့တယ်အဲထောပတ်တွေနည်းနည်းဝယ်ခဲ့တယ်ဒါပေမဲ့ပမောကတော့ဝယ်ရဘူးတဲ့အမှရှင်းနေပြီဆော့ဆော့ပြောသလိုဆိုရင်အငင်းအိပယ်ပေါ့နော် negative အိပယ်စောင်းလာကြတော့ဒီကမဝယ်ဘူးဆိုတဲ့နောက်က bread ကိုစောင်း any bread ဒီရှိရကြတော့ဝယ်ခဲ့တယ်နည်းနည်းဝယ်ခဲ့တယ်အဲ့တော့ butter ကတော့countable and uncountable ဆိုတော့ uncountable ပေါ့နော်ဒါပေမဲ့တော့လူဘာမဲ့နေနေပေါ့နော်ဒီမှာရေတွက်လို့ရတယ်ဒီတစ်တီးတို့အစရှိတဲ့အတခုခုဖြစ်နေသေးကမူအဲ့ဒါကိုတော့မတွက်ဘူးအနေငယ်လို့ပြောတာဖြစ်တဲ့အတွက်ကြောင့်မို့ဆန်းကိုသုံးပါတယ်နောက်ကတော့ဘာမှမဝယ်ဘူးဆိုတော့အသေးပဲဆောင်းလာကြအောင် any ကိုသုံးပါတယ်အဲ့ဒါကြောင့်မို့အဖြစ်ကတော့ I bought sand butter but I didn't buy any bread okay လွယ်ပါတယ်အမထန်ကိုကြည့်ကြအောင်သူကလည်း any နဲ့ sam ပဲเนาะ you can take blank any bus from the market အမပြဿနာပါလဲဆိုတော့ဒါကြီးကမပါရအောင် any ကမပါရအောင် you can take blank bus from the market အဲ့တော့စာရိုက်တာတော့မှားသွားတယ်အဲ့ဒါကိုအဲ့တော့ဒီ any ကိုခဏဖြောက်ကြည့်လိုက်ခုဖြောက်ပြီးကြည့်ကြအောင်เนาะ you can take blank bus from the market အဲ့ဒီနေရာမှာတခုသိရမှာလေအာတခုခုကလှိနေလားထဲတော့မှတ်လို့မရဘူးဗောနော် any ကအငင်းနဲ့မေကောင်ကလည်းအတော်များတယ်ဒါပေမဲ့ဒီနေရာကအငင်းမဟုတ်ဘူးမေကောင်မဟုတ်ဘူးဆိုတိုင်းအနီမတော့အောင်လို့ဆိုလို့မဟုတ်ပါဘူးအာစဉ်းစားကြည့်အောင်လေ you can take မင်းကယူနိုင်တယ်စီးနိုင်တယ်သွားနိုင်တယ်တခုတောက်သုံးနိုင်တယ်အဲ့လိုမျိုးထိပ်ပဲ you can take ပေါ့နော်ဈေးကနေဘတ်စကားစီးွားနိုင်တယ်အဲ့နေရာမှာစဉ်းစားကြည့်အောင်လေဘတ်ဈေးကနေပြီးတော့ဘတ်စကားအချို့ကိုစီးသွားမယ်လို့ပြောမလားဈေးကနေသွားမယ်ဆိုရင်ဘယ်ဘတ်စကားစီးစီးရောက်တယ်လို့ပြောချင်တာလားအဲ့လိုလေးရှိတယ်။ဈေးကနေပြီးတော့ဘတ်စကားတစ်စီးစီးပေါ့နော်။ဘယ်ဘတ်စကားဖြစ်ဖြစ်စီးလို့ရတယ်လို့အထိပဲဆောင်းလိုက်တော့ကြောင့်မလို့အန်ဒီဖြစ်ရမှာဖြစ်ပါတယ်နော်။အဲ့တော့ဒီလိုကြီးပေးထားတာတော့မှတချို့တွေကအန်ဒီရောနှာမမလိုက်လောက်ဘူးပေါ့နော်။ Sam and Annie Bass ဆိုပြီးတော့ဖြစ်ရလို့လည်းရှိပါတယ်။အဲ့တော့သူတို့တွေးရတော့အန်ဒီနှာမထက်လောက်ဆို Sam နဲ့ Sam နဲ့ Annie ကလည်းအဲ့လိုကြီးရောနှာထက်ပြီးမရှိပါဘူးနော်။ဒါကမေးခွန်းမှာမှတ်ရထားတာပါ။အဲ့ဒါလေးတော့သိပြီပါဘူး။Okay 11ကိုကြည့်အောင်เนาะ11ကနောက်တစ်မျိုးထပ်ပြောင်းပါပြီ။ဘာလဲဆိုလို့ရှိရင် 11 တော့ 12 လို့ပေါ့เนาะ 13 က match လား money လား a lot of လား
lot of like shit, you know. ဆက်တွေကိုကြည့်ကြည့်မယ်နော် Blanks of his books has been sold out အဲ့တော့သူ့စာအုပ်အများစုကတော့ရောင်းထွက်သွားပြီးရောင်းပြီးရောပြီးပေါ့နော်အဲ့လိုမျိုးပြောချင်တာပေါ့အဲ့နေမှာသိရမှာက Masty account တွေပဲဟောသိရတယ် Many ကတော့ account တွေပဲအမန်နီနဲ့တူတာပါလဲဆိုလို့ရှိရင် a lot of ကတူတယ် many a lot of ကတူတယ်အဲ့ဒီနေ့မှာ a lot of his book လို့ရေးရင်လည်းမှန်တာပဲဟုတ်တယ်နော် a lot of his book many of his book လို့ရေးရင်လည်းမှန်တယ်ဒါပေမဲ့ a lot of တော့ blank နောက်မှာ of ကပါပြီးတယ်အဲ့တော့ a lot of ဆိုပြီးအောင်ဖြစ်တော့ okay နော်အမန် a lot of his book ဆိုမှန်တယ်နော် a lot ဖြစ်ရင်မှန်တယ်ဒါပေမဲ့ तू ပေးထားတဲ့ choice က a lot ဆိုတာမပါပါဘူးဘောပေါ်လာမသိဘူးနော်အဲ့တော့နှစ်ခုလုံးရတော့လည်းပဲဒီနေ့မှာတော့ of မထက်အောင်လို့many ကိုပဲရေးပါမယ် many of his book has been sold out အလိုပြောမျိုးပေါ့နော် number 12ပေါ့နော် I have blank new books ပေါ့နော်အကျွန်တော်မှရှိတယ်အများကြီးရှိတယ်စောင်းတယ်များတယ်အဲ့နေရာမှာတော့ဘာလဲဆိုတော့ number 12ကတော့ many new books လည်းရတယ် a lot of new books လည်းရပါတယ်ဖြစ်လို့ရတာနော် many နဲ့ a lot of ကပိုတရားချင်းတော်တော်ဆင်တူပါတယ် number 13ဆက်ပြောပါဦးနော် there were so blank trophies that we were an hour late ပေါ့နော်အဲ့ဒီနေရာမှာစလုံးမလေးမှားလာလေးတစ်ချက်သိထားအောင်နော် they were ဖြစ်နေ they was အဲ့ဒီမှာ as time ပဲပြီးရှင် an hour နော် an and ဖြစ်ရမှာပါအဲ့တော့ traffic ဆိုတဲ့ခါမှာဒါရှင်ကျော်ပိတ်ဆို့မှုတွေနောက်လို့ရှင် meet point မိတာတွေအဲ့လိုမျိုးယူဆလို့ရတယ်နော်ရှင်ကျော်ပိတ်ဆို့မှုဆိုတော့ဒါတစ်ခုနှစ်ခုဆိုရင်တိကျပြောဖို့ခက်ခဲရတယ်အ traffic ကိုတော့ accountable noun လို့ပဲယူဆထားတယ်ဆိုတော့သိရပါမယ်အဲ့တော့ accountable noun ဆိုမှာတော့ MUCH match go သုံးပါမယ် okay 14ကြည့်ကြည့်အောင်နော် 14 ရတော့ can I have blank milk in my tea အဲ့တော့အဲကျွန်တော်လဖေတွေကိုနောင်တွေနဲ့တော့ရမလားနော်ကျွန်တော်လဖေတွေနောင်တွေနဲ့ထည့်ပေးပါအောင်အဲ့လိုမျိုးဆိုလို့ကျင်တာပါအဲ့နေမှာပါလဲဆိုလို့ရှိရင်လာပြီနော်နောက်တစ်ခုဟောရှေ့ရဟာရအကုန်ပြောခဲ့တယ်နောက်ခုမတူညီတဲ့ဟာရရှင်းပြီးကြည့်ရမှာနော် few a few little at a time အဲ့ဒါကြီးပေါ့နော်အဲ့တော့ few တွေ few တွေကဘာကိုသုံးတာလဲဆိုလို့ရှိရင် count တွေပဲနော်ဟုတ်နော် match နဲ့ money လိုပဲအဲ့တော့ရှင်းဆောင်ဇာတ်လေးနဲ့ဖော်ပြလိုက်မယ်နော် count တွေပဲရှိမယ် account တွေပဲရှိမယ်ညားတယ်ဆိုရင်မှ money ဒီဘက်မှာ match ရှိမယ် money ကညားတာ count တွေပဲ match ကလည်းညားတာပဲသူက account တွေပဲအဲ့နောက်တစ်ခုကပါလဲဆိုလို့ရှိရင် few a few few a few ကကြတော့နေတာသူကကြည့်တော့လို့ရတယ်ဒီဘက်ကကြတော့ little a little အဲ့ဒါကြတော့ကြည့်တော့မရဘူးသူကနေတာဟုတ်ပြီအဲ့ဒီလိုလေးဆိုရင်တော့ရမှာထင်တယ်နော်အမှဆိုရင်match နဲ့ money ကဘာကွာလဲ account တွေပဲ account တွေပဲအဲ့တော့ few နဲ့ little နဲ့ဘာကွာလဲသူကလည်း account တွေပဲ account တွေပဲဘောဟာများတယ်ပေါ့အောက်ကဟာတော့နေရာကြီးပေါ်ပြရပေါ့ရမှာနော်ပြပါလေအဲ့တော့ can I have blank meat in my tea ပေါ့ no no ဆိုပဲတိုက်ရပါရော account တွေပဲဆိုတော့သိနေပြီ account တွေပဲဆိုမှတော့ little သုံးမလား little သုံးမလား okay ဒါပဲနော် little လို့ပြောလိုက်တာကဘာရိုးရိုး little ပဲလားဒါမှမဟုတ်ရှင်အလေးရတာဟာအော်ဒီဘောလိုပါလေအဲ့တော့သူ့သဘောတရားလည်းမိကွန်းတို့အငင်းတို့ဆိုလို့ရှိရင်အလေးရဲကိုသုံးပင်ဖို့အဆင်ပြေပါနော်အဲ့တော့ can I have a little milk in my tea okay နော်အဲနောက်တစ်ခုနံပါတ် 15 ပါနော် 15 ကျတော့ he is very lazy အဲသူကတော့ပြင်းနေ he does blank work အဲသူကအလုပ်နည်းနည်းပဲလုပ်တော့ပြင်းနေအဲအလုပ်ကိုနည်းနည်းပဲလုပ်တယ်အာဒါကြတော့ affirmative လို့ခေါ်ရပေါ့နော် you use statement for ပြအဲ့ဒါကြောင့် little တုံးရင်တော့ပို့ပြီးတော့ကောင်းတယ်ဒါပေမဲ့သူအတိအကျပေါ့နော်သတ်မှတ်ထားတဲ့ရေလို့တော့မရှိပါဘူးအဆင်ပြေသလိုတုံးလို့ရပါတယ်နော်နောက်တစ်ခု number 16ကိုကြည့်ကြအောင်နော် only blank teenager in the village could read အဲ့တော့16နဲ့19နဲ့ရှင်းကြည့်ကြအောင်မယ်နော်အဲ့တော့ number 16 only blank teenager in thefinish could drink အဲ့ရွာလေးကစေကျော်တက်နင်းငယ်ထားလင်းစာဖတ်တတ်တယ်ဆိုတော့ပြောထားပါအဲ့ဆက်ခွန်ကကြတော့ he has blank friend and he gets rather lonely အဲ့ဆက်ခွန်ကကြတော့သူ့မှာတကယ်နဲ့အများကြီးရှိတယ်ဒါပေမဲ့အဲ့လိုကိုသူကထီးကျန်နေတော့မယ်အဲ့လိုမျိုးပြောချင်တာ16နဲ့ဆက်ခွန်နဲ့အတိပ္ပယ်ညီမတူဘူးနော်16နဲ့16ပြောချင်တာနဲတာကိုပြောချင်တာနဲတာကိုပြောချင်တာရွာထဲမှာစာဖတ်တတ်တဲ့သူကနည်းနည်းလေးပဲရှိတယ်အဲ့လိုမျိုးပြောကြတာပါနော်နည်းအကြောင်းပြောကြတာနောက်ဆက်ခေါ်ရင်သူ့မှာတကယ်ကြီးအချို့ရှိပါလျက်နဲ့ကြီးကျယ်နေဟောတသဘောပေါက်လာမသိနော်နည်းနည်းလေးပဲရှိရဆိုတော့နည်းနည်းရှိပါလျက်နဲ့ဒ
ထားတော့မှထိတဲ့နေသေးတယ်။အဲ့လိုမျိုးပေါ့။အမြင်ကဘာလဲဆိုတော့မရှိတဲ့လောက်ကိုရှားတယ်။အာနဲကိုနဲလို့နဲအဲ့လိုမျိုးပြောကြရင်တော့ a few ဟုတ်လားအဲ့လိုမျိုးပြောကြရင်တော့ a few ပြောရှင်နည်းနည်းတော့ရှိပါသေးတယ်။အာနည်းနည်းကြံသေးတယ်စားလို့ရသေးတယ်။အဲ့လိုမျိုးပြောတာမျိုးပေါ့နော်။ဟာတကယ်နည်းနည်းရှိသေးတယ်။အဲ့လိုမျိုး positive view ကပြောမယ်ဆိုရင်တော့ few ဟုတ်ပြီနော်။ပြန်ပြောမယ်နော်။နောက်တစ်ခေါက်ပြန်ပြီးပြောပြပါမယ်။ဟာထမင်းတော့ချက်လို့မရတော့ဘူးနည်းနည်းပဲရှိတော့တယ်အဲ့လိုမျိုးပုံစံမျိုးဆိုရင်တော့အဖြူကိုတော့မှာဟာထမင်းကနည်းနည်းရှိတယ်ဒါပေမဲ့နှစ်ယောက်စာတော့စားလို့ရပါသေးတယ်အဲ့လိုမျိုးပြောရင်တော့ few အဲ့တော့သူ့အမြင်ကိုပဲဖော်ပြရမှာပေါ့နော်ကြားမယ်ထင်ပါလေ Okay နံပါတ်18ပေါ့နော်18 19 20ရဲ့ပုံစံအတူတူပဲ each day every day all တွေပေါ့နော် each ဆိုတာကတော့အသီးသီးပေါ့ဟုတ်လားအသီးသီး every ကတော့ဒီအရာရာအားလုံးပေါ့နော်all ကလည်းအားလုံးပဲအဲဒါပေမဲ့ကွဲပြားခြားနားမှုလေးတော့နည်းနည်းရှိရပါတော့နော်18ကိုကြည့်ကြအောင် blank size of a square is the same length အဲဆိုရင်အဲနံပါတ်18ကပြောထားတာကစတူရန်နေပေါ့နော်စတူရန်နေအသီးသီးမှာတူညီတဲ့အနာလေးရှိရအဲ့တော့ပြောချင်တာ every လို့ all သွားရွေးမယ်ဆိုရင်တော့စတူရန်နေအားလုံးကတူညီတဲ့ဟာရှိမယ်လို့ပြောလို့ဖြစ်သွားတယ်စတူရန်နေအားလုံးကတစ်ခုနဲ့တစ်ခုတော့မတူနိုင်ဘူးလေနော်ရေးဆွဲတဲ့ဟာတွေမှာစတူရန်နေမှာတူနေမှာပေါ့ဒါပေမဲ့စတူရန်လို့ပြောလိုက်မယ်ဆိုရင်စတူရန်အသီးသီးမှာတော့သူ့ရဲ့အနား၄ဘက်ရှိနေအဲ့ဒီ၄ဘက်ကတော့တူနေတယ်အဲ့ဒါကိုပြောချင်တာပါအဲ့တော့ each size of square is the same length เนาะအဲနံပါတ်19ကိုပြောကြည့်မယ်နော် I'm really tired အားကျွန်တော်တကယ်ကိုပြင်းမနေပါဘူး blank I want to do is to go back be depressed ပြန်မှာเนาะအဲ့တော့အခုလည်းကျွန်တော်အရန်ကိုပြင်းမနေပြီအခုချိန်ကျွန်တော်လှုပ်ချင်တာကတော့အဲ့ရောက်မှကျွန်တော်အဲ့အားမျိုးပေါ့နော်အဲ့ဆိုလို့ရှိရင် each I want to do is ကျွန်တော်အသီးသီးလောက်ချင်တာကတော့အဲ့လိုအဲ့ဒါကြီးအသေးပဲမရှိဘူးနော် every I want to do it အဲ့ဒါလည်းအသေးပဲမရှိဘူးအဲ့တော့ all I want to do this ကတော့အခုချိန်မှာကျွန်တော်လောက်ချင်တာအားလုံးကိုပြောရမယ်ဆိုရင်တော့ကျန်တာမရှိပါဘူးအဲ့ရောက်မှကျွန်တော်အဲ့အဲ့အသေးပဲမရှိဘူးပေါ့နော်ဟော all I want to do this ပါဆိုပြီးတော့နော်အဲ့လိုမျိုးလေစာဝေးကြိုင်မှာတုံးကြည့်လို့ရပါတယ်တော့ပေါ့မထင်တော့ဒီနေရာမှာတော့ all ထည့်ရပါတယ်အဲ့တော့20ကိုကြည့်ကြအောင်နော် The Olympic Games are held than 4 years အဲ့တော့ Olympic Game တွေပေါ့နော်သိမယ်ထင်ပါအဲ့ Olympic Game တွေကိုကျင်းပကြတယ် 4 years 6နှစ်တိုင်းမှာ6နှစ်တိုင်းမှာဟုတ်နော်6နှစ်တစ်ချိန်ကျင်းပတယ်ပေါ့နော်6နှစ်မှာတစ်ချိန်ကျင်းပတယ်အဲ့ဒါတော့အလုံးသိပြီးသားပေါ့နော်every 4 years เนาะ every ဖြစ်ပါမယ်ဒီနေရာမှာ is တုံးလို့အဆင်မပြေဘူးဆိုတော့သိတာပါเนาะအဲ့တော့ every နဲ့ all က two လို့လို့နဲ့မတူပါဘူးသိတာပါဥပမာပေါ့เนาะ the Olympic Games are held all 4 years လို့ဖြေကြတယ် all 4 years ဆိုလို့ရှိရင်ဒီ၄နှစ်အားလုံးမှာကျင်းပရလို့ပြောလို့ဖြစ်သွားတယ်ဒီနေရာမှာတစ်နှစ်ချင်းတစ်နှစ်ချင်းဒီမှာနှစ်တိုင်းကျင်းပရလို့ပြောလို့ဖြစ်သွားတယ်เนาะ every 4 years ဆိုတဲ့ခါကျတော့6 months ပြောတော့ဖြစ်ပါတယ်။ Okay ဒါတွေကတော့အရင်နောက်ပိုင်းမှာလဲစာရင်းများဖတ်ရင်လည်းပုံပြီးသဘောပေါက်လာပါလိမ့်မယ်။အခုလဲဒါဆိုရင်တော်တော်လေးတော့သဘောပေါက်သွားမယ်လို့ထင်ပါတယ်။ Okay အားလုံးပဲမင်္ဂလာပါဗျာ။ဒီကဏ္ဍလေးပြီးတော့ Basic Grammar ကဏ္ဍကိုခဏလောက်ပြန်လာထားပါဦးမယ်။ဒါလေးပြီးလို့ရှိရင်တော့ Vocabulary ကဏ္ဍကိုတင်ပေးပါမယ်။ Vocabulary ကဏ္ဍပြီးရင်တော့reading ကဏ္ဍလေးတွေမှာအတူတူဆောင်းလိုက်ကြပါဘော။အားလုံးပဲကိုစိတ်နှပြကျမ်းမှချမ်းသာကြပါစေ။မင်္ဂလာပါ။